ပထမဆုံးအရင်မှာနိုင်ငံတော်ဆိုင်ရာမြို့သမီးရာကော်မတီမှာဥက္ကဋ္ဌအနေနဲ့တာဝန်ယူရတယ်။ဒီထဲမှာလည်းခုနကမြို့သမီးတက်ကြတာလှူရှာနေတဲ့မြို့သမီးရာဖွဲ့ချုပ်သူမိခင်ကလေးတို့ချန်တဲ့မြို့သမီးနဲ့ပတ်သက်တဲ့ကွန်ရက်ဖွဲ့အစီအစဉ်တွေနော်။အခုတော့ထည့်သွင်းထားတဲ့အတွက်ကြောင့်ကျွန်တော်တို့ကဆွေးရနေဒီဖွဲ့အစီအားလုံးနဲ့ပူးပေါင်းပြီးတော့မြို့သမီးနဲ့ပတ်သက်ပြီးတော့ဒီချက
ှိတယ်။နားရီကိုခုနပြောရင်မင်းမြန်အကောင့်ဖွင့်ဖို့လူတွေဆိုတော့ area စနစ်ရှိတယ်။ဒီထဲမှာကျွန်တော်တို့အကောင့်ဖွင့်ဖို့ရတဲ့ area ကိုကျွန်တော်အများကြီးပဲ။တကယ်တမ်းဆိုရင်ခုနကျွန်တော်တို့ပြောတဲ့ sustainable development ကိုဒီကုလသမဂ္ဂဒီရည်မှန်းချက်ပန်းနိုင်ဒီ system ပြဖွင့်ပေးပန်းနိုင်18ချက်ပေါ့။ဒါနဲ့ဆက်ဆက်ပြီးတော့ဒီ next goal နဲ့ဒီ18ချက်နဲ့ဆက်ဆက်တာအများကြီးရှိတယ်။ဒါတွေအကုန်လုံးကိုကျွန်တော်တို့ဆက်တိုက်ဇက်တိုက်အကောင့်ဖွင့်ပေးသွားမယ်။အင်တိုက်အားတဲ့အကောင့်တွေပေါ်လာမယ်ကျွန်တော်တို့ပြည်စုံဆွေးနွေးမှုတွေအရင်တုန်းကမြန်မာနိုင်ငံလုံးဆိုင်ရာ news media committee ဆိုလို့ရှိရင်ပြည်စုံမှုအစည်းအဝေးလုပ်ဖို့ဆိုတာတစ်နှစ်ကိုတစ်ခါတော့ဖြစ်တော့ကိုတော်တော်ခင်းနေတယ်အခုကျွန်တော်တို့မကြမ်းမကြမ်းကျွန်တော်တို့ပြည်စုံပြီးတော့အဖွဲ့အစည်းအားလုံးနဲ့ပူးပေါင်းပြီးဆွေးနွေးသွားတယ်ဆိုတော့စီမံကိန်းတွေအဲ့လိုနှိမ့်လိုက်တော့တာလေနောက်ထပ်ဆက်ဆက်ပြီးတော့လေဒီဆက်တိုက်လုပ်မယ်စီမံကိန်းတွေဖြစ်ပေါ်လာမှာလေအခုကျွန်တော်တို့အစတော့က millennium development goal ကိုကျွန်တော်တို့ဆောင်ရွက်ခဲ့တယ်အောင်မြင်တာရှိတယ်မအောင်မြင်တာရှိတယ်အောင်မြင်တာချက်ကိုယူပြီးတော့မအောင်မြင်တာကြီးဆက်လက်လှုပ်ဆောင်ဖို့ပြီးဒီစစ်စစ်ပြဖွင့်ပေးပန်းနိုင်18ချက်ကိုထပ်လုပ်တယ်ပေါ့။နော်ဒီလိုမျိုးကြီးပဲပေါ့ကျွန်တော်တို့စီမံကိန်းတွေဆောင်ရွက်တဲ့နေရာမှာလည်းအခု2023-2022 next goal ကျွန်တော်စီမံကိန်းကိုကျွန်တော်ချာချလိုက်တယ်။အခု2022ဒီ goal ကိုကျွန်တော်ဆက်ပြီးတော့နောက်ထပ်စီမံကိန်းတွေထပ်သွားမယ်။ဒါတွေအကုန်လုံးကလေခုနပြောတဲ့ရည်မှန်းချက်ပန်းနိုင်တွေရောက်ရှိရတဲ့ကျွန်တော်ဆက်လုပ်သွားမှာဖြစ်ပါတယ်။အခုချမှတ်နေတဲ့မဟာဗျူဟာစီမံချက်ဒီဇိုင်းဆိုရှင်ဒီနိုင်ငံတွင်းမှာအလွန်ကြီးကထင်ရှားတဲ့ပြောင်းလဲမှုတွေရလိမ့်မယ်ကျွန်တော်တို့လည်းယုံကြည်တယ်။မျိုးရင်းခွင့်ရပါတယ်။အဲ့ဒီခေတ်မှာလည်းအခွင့်အရေးတွေပတ်သက်ပြီးတော့ပြောင်းလဲမှုတွေရသလိုခုနပြောတဲ့နိုင်ငံတော်တမင်ငံပုဂ္ဂိုလ်ပြောသလိုတာဝန်ခံမှုတာဝန်ယူမှုတွေလည်းပုံများလာပြီးနိုင်ငံတွတ်တဲ့ရေးကိုဆောင်ရွက်နိုင်နေမယ်လို့ကျွန်တော်နေဆိုပါ